喂，啥家呀？哦，今日唐东呀，14日，我个年夜，昨天就腊月就第一，可能呢那趟那是都谁来玩这个呢？冬节夜。高面路那个啦，西的伢家去，某一庙呢，天上节约。十里那点背包，是谁啊？天上节约嘛，是的，路木古女耶，阿丁耶，10年、10年、10年毕，阿太阳们呢，帮助了高木表示眼睛把木头阿的，突突给都等的呀不会，把的呀不会。这个人家这样问嘛，那个苗呢，搞个节约嘛，大家那大家嘛是到年内五个年比了，哈然达那阿撇，路人追妹，看的路的嘛，我苗说沙里呀，路木个女的，等到等他们呢，或者是罗比亚罗也的，为这个让妈咪啊多。这个人家进来接的问路，对呀，这不，最头开的，对呀也那么一个，阿老弟弟家家马大呀落的，这个手里话呗，对呀罗也那么一个，等的多多的，把的呀，别叫吧。地上表演，谁面输家了？没错吧？谁没讲里面骗你家？地上表演的就个谁输的？没地了吧？好啦，都不认得这个地方你不能摸的地上表了，谁前面输你的了？输了地嘛呗？好啦。大家都阿龙dia nak berita bang program tu digeninya. Pertama nanya malah dia boleh sih dia mula. Kalau siapa yang jana zwa, tiga zwa, apa dia, oke bibi mu digeninya lo nausong baik. Panel lu aja. Pala ini, pa jasan jo acuy lah. 年路考的一的退伍，说了退谁呀？没啦。接里退谁呀？面里呗，面退路，家里呗。路往嘛嘞，年路考的接不路嘞。年接不，那读的年接人，不往嘛，等俺啥呢？ Bawa ye anem darari, mia sulu song lu telu ya la mia ula. Ya ba. Dayam lu dengan ni nya nau song pe ba ne lu ya me. Yang bio baung ba dia le. Ten ti tua do ba dia. Ten ti tua do lu ami be de idea mia de dana. ယနေ့ညဟောနာကြီးညိုပူဇော်ကြရမှာဖြစ်လေသောကြောင့်တရားမောကျမ်းသိမိမတရားပိုင်ရှင်ဖြစ်တော်မူတဲ့စိန်နေရသုံးလောကတောတာသဗ္ဗညုမြတ်စွာဘုရားနဲ့အတူဘုရားတရားသံဃာယရဏသုံးပါးတို့ကိုအပတယရှင်ကိုပူဇော်ကြရင်ဖြင့်ဓမ္မသဗ္ဗေစတင်ဝိညာယအောင် အလုံးလုံးကလေးတွေကိုစီချီလို့အပတယလိုက်၍ဆိုကြပါဗုဒ္ဓမြတ်ဗုဒ္ဓကရုဏာရှင်မြတ်ဗုဒ္ဓမြတ်စွာဗုဒ္ဓဆိုသည်မှာတတ္တဝါများကြိုးတွက်တာ စေဖြာပါရမီဖြည့်စည်ဘူး
လမ်းကောင်းညွန်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်သူမို့ဥညွန်ကဖယားကုံမြတ်ယေစုကလေးမြတ်လာစွာရှိခိုး၏ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မဓမ္မမြတ်ဓမ္မဗုဒ္ဓဟောပြမြတ်ဓမ္မဓမ္မတရားဆိုသည်မှာဒုက္ခပင်လေကြီးတယ်မှာနိမြုံမျောရှာတတ္တဝါများကဲတင်တက်လို့မြတ်တရားမြတ်တရားမို့ဥညွန်ကတရားကုန်မြတ်ယေစုကလေးမြတ်လာစွာရှိခိုး၏ဓမ္မံတရဏံဂစ္ဆာမိသံဃမြတ်သံဃာဗုဒ္ဓသာဝကမြတ်သံဃာသံဃာယဟန်ဆိုသည်မှာဗုဒ္ဓဓမ္မအဖျားဖျားသင်ယူကျင့်ကတာဝန်ထမ်းသာသနာပြုလို့မြတ်ယဟန်မြတ်ယဟန်မို့ဥညွန်ကသံဃာကုံမြတ်ယေစုကလေးမြတ်လာစွာရှိခိုး၏သံဃံတရဏံဂစ္ဆာမိသာဓုခောသာဓုလောကမှာမြတ်ဆုံးသာဆုံးဖြစ်တဲ့ဘုရားတရားသံဃာယရဏမြတ်သုံးပါးပူဇော်ပြီးတဲ့ရှိခိုးပြီးတဲ့နောက်ဒီကနေ့ညရဲ့ထိုထိုကဲကဲထိန်စွန်းကြေးရွာမှာပြုလုပ်တဲ့သုတ်တန်တရားပွဲနောက်ဆုံးညဓမ္မသဘင်စတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်ပြီဆိုတော့ဦးဇင်းရှိနိုင်မရှိဘူးဘယ်နှနာရီထိုးသွား7 နာရီထိုးဖို့9မိနစ်ပါဗျာ7 နာရီထိုးဖို့9မိနစ်အလိုတဲ့အဲ့တော့ဓမ္မသဘင်စတင်ဖွင့်လှစ်ပါပြီဗျာအဲကြောင့်မလို့တရားနာပရိသတ်မိသားစုများမိမိတို့လိုလားတဲ့မျှတတဲ့ရေရှည်ထိုင်နိုင်မဲ့ဣရိယာပုံစံပြန်ပြောင်းပြီးတော့တတ်တော့တတ်တာထိုင်ပြီးတော့တရားနာယူနိုင်ပါပြီတတ်တာတလို့ထိုင်နော်မအိပ်ရင်တော်ပြီဟဲ့ဟုတ်လားအဲ့တော့အိပ်ရင်လည်းအိပ်ကြည့်လေတရားပွဲပြီးမနှိုးပဲနဲ့တယောက်တည်းထားခဲ့ပါဒီတဲ့မှန်ပါပါဗျာဟုတ်လားအသင်သားတွေပြောထားတယ်တရားနာရင်အိပ်ပျော်တဲ့ဘွားကြီးတွေရှိရင်ဒကာကြီးတွေရှိရင်ဒကမတွေရှိရင်တရားပွဲပြီးမနှိုးနဲ့ကိုယ်နှလုံးကြားဆွဲထားလိုက်ဟုတ်လားဒီပွဲကထူးထူးကဲကဲဘာပွဲသုတ်တန်ဆိုတာယဉ်ကျေးအောင်ပြောတာမြန်မာလိုပြောတဲ့စကားလုံးရှိတယ်ဘာကုန်းနဲ့ကုန်းပါဗျာတကယ်ပြောဘာကုန်းကုန်းပါဗျာကြုံမြန်ချမ်းသွားမချမ်းပါဘူးဗျာဆိုတော့ပြိဿရေလူတိုင်းနဲ့သက်ဆိုင်တဲ့နေရာတည်တခြားလားသုတ်တန်လားဟုတ်ပါဗျာမရောက်ခြင်းလဲရောက်ပါဗျာမလာခြင်းလဲလာကိုလာရမယ့်နေရာတည်တခြားလားသုတ်တန်လားဒီခန္ဓာကိုယ်ကြီးရဲ့ဥတ္တိယာတိသုတ်တန်မှန်ပါပါဗျာတို့ရထားတဲ့ခန္ဓာကိုယ်ကြီးရဲ့ဥတ္တိယာကပါလေဟုတ်ပါပါဗျာအဲ့ဒီခန္ဓာကိုယ်ကိုပိုင်ထားတဲ့တို့ရဲ့စိတ်ကဥတ္တိချက်သည်နိဗ္ဗာန်တဲ့ဟုတ်လားမှန်ပါဗျာ
ခန္ဓာကိုယ်ကိုပိုင်ထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ကဥဒိယကနိဗ္ဗာန်အဲ့ဒီခန္ဓာကိုယ်ကြီးကတပြေးတပြေးနဲ့တရွေ့ရွေ့နဲ့တမြင့်မြင့်နဲ့တနစ်နေ့ဥဒိယရှိသွားနေတာကတခြားလားသုတ်တန်လားမနေရလို့သေရဒုက္ခကိုယ်နောက်ကိုများပါမှာဒါလေးကငါဟာနော်ဒါလေးကငါပစ္စည်းနော်ဟဲ့ဒါကိုမတိနဲ့အဲ့ဒါငါဟာငါအမေပေးခဲ့တာဟဲ့နင်တို့အဲ့ဒါကိုသွားမကိုင်းနဲ့အဲ့ဒါငါပစ္စည်းမပြောဘူးလားဩဘဝသန္တရာတဲ့ရှောင်းလုံးတန်ဃာတဲ့ငါလာကြတဲ့တို့တွေမနေရလို့သေရသောခကိုနောက်ကိုများပါမှာပစ္စည်းစုစုတခုမပါကိုပြုထားကံများပါသွားမှာတို့များရဲ့နောက်ကိုတို့ရှာဖွေစုဆောင်ထားတဲ့စည်းစိမ်ဥစ္စာယရဏတွေကတို့နောက်ပါမှာလားတို့လှုပ်ထားတဲ့တို့အလုတ်ကပါမှာလားလှုပ်ထားတဲ့လှုပ်ကပါမှာအလုတ်လို့ဒီလိုပြောတယ်နော်ပရိသေရဲ့အလုတ်က2မျိုးရှိတယ်တဲ့ကောင်းတဲ့အလုတ်နဲ့မကောင်းတဲ့အလုတ်ဟုတ်လားမှန်ပါဗျာကောင်းတဲ့အလုတ်နဲ့မကောင်းတဲ့အလုတ်ကောင်းတဲ့အလုတ်ကကောင်းမှုကိုဖြစ်စေတယ်ကောင်းညိုကိုရစေတယ်မကောင်းတဲ့အလုတ်တွေကမကောင်းမှုကိုဖြစ်စေတယ်မကောင်းကျိုးကိုရစေတယ်ခြုံပြီးတော့ပြောမယ်ကောင်းမှုကကံကောင်းစေတယ်မကောင်းမှုကကံဆိုးစေတယ်မှန်ပါဗျာတို့ပရိသတ်တွေကကံကောင်းခြင်းလားကံဆိုးခြင်းလားအဲ့တော့ကံကောင်းခြင်းရင်ကောင်းတဲ့ကံတွေရအောင်ဆိုရမယ်မှန်ပါဗျာကံကောင်းခြင်းရင်ဘာတွေစုသဘောပေါက်လားမနေရလို့သေရသောကကိုနောက်ကိုများပါမှာပစ္စည်းစုစုတခုမပါကိုမြူထားကံများပါသွားမှာအိုးမြန်မာနိုင်ငံမင်းတွေရဲ့လက်ထက်မြန်မာသမိုင်းမှာပညာရှိအမတ်တယောက်ရှိတယ်နာမည်ကပေါ်ဦးတဲ့ကြားဘူးတယ်မို့လားအမတ်ကြီးဦးပေါ်ဦးဘုရင်ရဲ့ခေတ်စကားနဲ့ပြောရင်အတိုင်ပင်ခံကြီးဉာဏ်ပညာအင်မတန်ရှိတယ်အင်မတန်ဉာဏ်နဲ့နဲတယ်အကင်းပါအဲ့တော့အမကြီးဥပ္ပဝကသေကံနေ့သူ့အမျိုးသမီးသူ့မိန်းမမှားသွားတယ်ငါသေရင်ငါရဲ့ရုပ်ကလေးအလောင်းကြီးအခေါင်းနဲ့သွင်းတဲ့အခါကျရင်ငါရဲ့ဒီလက်နှစ်ဖက်ကိုအခေါင်းမှာအပေါက်ဖောက်ပြီးတော့အဲ့ဒီလက်နှစ်ဖက်အပြင်ထုတ်ထားလက်နှစ်ဖက်ပဲထုတ်ထားပါအဲ့ဒါသူမိန်းမစဉ်းစားတယ်ညံနေတော့ငါယောက်ျားကြံကြံဖန်ဖန်အခေါင်းနဲ့အိုက်မှာကြောက်လို့ထင်တယ်ဟုတ်လားခတ္တာကသနာစရာသူတို့ခေတ်တုန်းကတို့လိုအေးကောင်းရှိလားမရှိပါဘူးဗျာမဲတို့ကံကောင်းနဲ့သေရင်ဗာလေးနဲ့သေရအောင်မဲအေးလုံးမှအေးလုံးလို့ခဲတောင်သွားအောင်ပါမှန်ပါတယ်ဗျာဟုတ်လားအဲ့ဒါဘဥပ္ပဝကသူမိန်းမမှာထားတော့မြန်ပြောသေရောဥပ္ပဝမြန်သေမှအေးမှာကိုမှန်ပါဗျာအဲ့တော့ဘဥသေးတော့သူမိန်းမကဩငါယောက်ျားမှာတဲ့စကားတိုင်းသူ့နောက်ဆုံးခရီးဖြည့်ပေးမှဆိုပြီးတော့အခေါင်းလေးလက်နှစ်ဖက်နေရအပေါက်အဝိုင်းလေးဖောက်ပြီးတော့အဲ့ဒီလက်နှစ်ဖက်ဘယ်ညာဘယ်ထုတ်ထားအပြင်ထုတ်ထားအဲ့တော့ရတဲ့ရွာတွေကလူတွေကလန့်မောင်ပေါ်ဦးဥပေါ်ဦးမသေးခင်တော့ကဘရင်ရဲ့အတိုင်းပင်ကပညာရှိမှတ်ကြီးသေတော့ဘာဒုက္ခပေးအောင်မဲမသိဘူးလက်ကြီးအပြင်ရောက်ဘယ်သူမှသွားရဲဘူးအဲ့ဒါနဲ့ပြိတ္တိသူနဲ့ရွယ်သူတန်းသူအလုံးအတူတူလှုပ်တဲ့အမကြီးတယောက်ကသူ့ရဲ့နာရီအတုဘလာပြီးတော့ဒီမြင်ခွင့်မြင်တော့မိသားစုနဲ့လာသမျှသောပရိသတ်တွေကိုပြောတယ်။အိုးမိသားစုများမကြောက်ကြနဲ့တဲ့မကြောက်ကြနဲ့ငါတို့ရဲ့တငယ်ချင်းမင်းတို့ရဲ့ဆရာမင်းတို့ရဲ့မိဘဒီဥပ္ပဝကတို့များကိုတရားပြသွားတာ။ဘာပြသွားတရားပြတာပါဗျာဟေးညီကိုမောင်နှမတို့ညီလေးတို့ညီမလေးတို့အကိုတို့အတော်တို့အမတို့ရေဦးကြီးတော်ကြီးတို့ရေဆရာသမားတို့ရေရွာသူရွာသားတို့ရေငါကိုကြည်ကြဇံွက်ငါသည်အသက်ရှင်ချိန်မှာဘုရင်ရဲ့အမတ်အတိုင်ပင်ကအမတ်အနေနဲ့ပညာရှိတယ်ယာတို့ကြီးတယ်ဂုဏ်ရှိတယ်ပါဝါရှိတယ်အာနာရှိတယ်စီစိန်ရှိတယ်
သူ့မှာအကုန်ပြည့်စုံမှုရှိလားမရှိဘူးလားရှိပါပါဗျာအေးအသက်ရှင်ချိန်မှာငါဘလောက်ပဲပြည့်စုံနေပဲပြောပါဝါယာတုအာနာစီစိမ့်နေဘလောက်ပဲပြည့်စုံနေပဲပြောမင်းတို့ကြည်ကြဇန်နဲ့ငါသေးတော့လက်ပလာသွားရတာကွယ်တခုတစုံယူသွားလို့ရလားမရပါဘူးဗျာပါသွားလားမပါပါဘူးဗျာဒကမာကြီးရေငကလေးကြီးလိုက်လားလှူဖို့စိတ်ကူးတယ်အမလေးလှူပါအောင်ရှင်ဗျာရေဒါလေးကအိုစာမင်းစာတဲ့မဲဒကမာကြီးကဟုတ်လားငကလေးတဆန်းဆန်းနဲ့အိုစာမင်းစာဆိုပြီးတော့သူ့ငကလေးထားလားမထားဘူးလားအမဲသေးတော့ပြုတ်ယူသွားတာ9ရက်တောင်ဟိုနဲ့တုတ်တန်တောင်ချဖို့နေမရောက်ဘူးသေလဲသေရေးမချိုးခင်ပဲအဲ့ဒီငကပြောက်သွားတာတင်းလှုပ်တာဟုတ်လားမှန်ပါဗျာသဘောပေါက်လားအဲ့ဒါကြီးရေဖြည်းဖြည်းဖြုတ်ပါ तू ကအတင်းဖြုတ်တာဖြည်းဖြည်းတော့ဖြုတ်ပါကျန်တဲ့အရာတွေဘုံဆိုင်လို့ခေါ်တဲ့ပစ္စည်းတွေဆိုင်တဲ့သူတွေမျှဝေခွဲပြီးတော့ယူသွားကြတယ်မဟုတ်လားမှန်ပါဗျာကြောင်းကောမရောက်ဘူးလားရောက်တယ်ဘာရောက်လဲအရှင်ဘုရားတပည့်တော်တို့အမေသေးပြီဘုရားငိုသေးတယ်သူတို့ကရိုးမလာဘူးကြောင်းလာတာတပည့်တော်တို့အမေသေးပြီဘုရားတပည့်တော်တို့ကိုထားခဲ့ပြီဘုရားတပည့်တော်တို့အမေဝတ်ဖို့ဆိုပြီးတော့တပည့်တော်တို့မောင်နှမတွေတရင်ကျုပ်တုံးကစွတ်ပြီးတော့ဝယ်ပေးထားတဲ့ယောဂီထမိန်လေးဘုရားအမေဝတ်မသွားရရှာဘူးဘုရားအမေကုသိုလ်ရအောင်အရှင်ဘုရားဒါလေးပခုံးတင်လေးလုပ်ပါဘုရားထမိန်ကြမှာဘုန်းကြီးလာဖို့လုပ်ဖို့ထမိန်ကပြင်းရပါဘူးနော်ဘယ်လာဖို့အမေကုသိုလ်ရအောင်နဲ့နောက်တခါရှင်ဘုရားတပည့်တော်တို့အဖေအသက်ရှင်စဉ်တုန်းကအိတ်သွားတယ်မို့ရာကြီးဘုရားကောင်းလိုက်တာအဲ့ဒါအရှင်ဘုရားကြောင့်လာလှူတယ်ဒီကိုယ်တော်လည်းပါတယ်အခန်းထဲကြောင်ထိုးထည့်တာမကောင်းပဲဖို့ကြောင်ဖို့ပါဗျာအမေဝတ်သွားတယ်ဆွေရိုးတွေအမေဝတ်ထားတဲ့နဂတ်တွေကြတော့ဘုန်းကြီးကြောင့်မပို့ဘူးဒင်းတို့ကသူတို့အကုန်ယူတယ်အမေဝတ်ခဲ့တဲ့ထမိန်နဲ့ဘောမတချို့ကလှုပ်သေးတယ်ချက်နောင်လေးထောင်အိပ်ပါဗျာဘုန်းကြီးညဘက်လန့်သေးအောင်လှုပ်တာပါလေးထောင်အိပ်ပါလေအမေချက်နောင်ထောင်အိပ်ခိုင်းသေးတယ်လှုပ်ပုံများနော်ရည်စရာပြောတာပါတကယ်လဲဟုတ်လားမဟုတ်ဘူးလားဟုတ်ပါလေဗျာအဲ့ဒါဥပ္ပဝုကပရိသတ်ရင်သူ့ရဲ့လက်နက်ဘက်အပြင်ထုတ်သွားတယ်တဲ့ဘဝမှာလူတွေကိုပရိသတ်ရင်တရားပြလားမပြဘူးလားဒါကြောင့်မလို့ဒိုလည်းပဲတနေ့သေလန်းသွားရမှာလားမသွားရမှာလားဘဝမှာလေတဲ့ဘယ်အရာတွေနဲ့ကြုံမဲ့စုံမဲ့ဆိုတာမသေးကြဘူးသိမှာတော့သိရပါတယ်အဲ့တော့ပရိသတ်ရေတရားကောင်းစဉ်ကအတိတ်ပဲတွေအများကြီးရှိတယ်သင်သေးသွားတော့ပြန်ပြောသင်သေးသွားကိုပြန်မေးအိမ်ရောက်ခြံအောင်နဲ့ရောက်နှစ်ဘိုးဘောလက်တင်ခေါင်းအောင်ရောက်ပြီဆိုတာနဲ့ငါသေးသွားရင်ရောဘယ်သူမေးမှာသဘောပေါက်လားဟုတ်ပါပါဗျာငါသေးသွားရင်ငါဘဝတန်တရာအတွက်ငါအထုံငါအလုပ်တွေငါဘဝမှာငါကိုယ်တိုင်ဘလောက်လုပ်ပြီးပြီလဲငါရဲ့ငါရွာအတွက်ကောင်းကျိုးတွေရဲ့ကျိုးရွာကျိုးတွေငါဘလောက်အထုတ်ပြီးပြီလဲဒါနတွေငါဘဝဘလောက်ပြည့်စုံပြီလဲသီလတွေငါဘဝဘလောက်ရှိပြီလဲဝိပဿနာဘာဝနာတွေငါဘလောက်အထုတ်ခဲ့ပြီးပြီလဲအခုနေမြဲငါသိရင်ဆိုတဲ့မိကွန်းတွေပြိတ္တရဲ့တခါတည်းမေးရမှာလားအမြဲတမ်းကိုမေးရမှာလားဒီလောက်သဘောပေါက်ရင်ရေစက်ချလို့ရပြီဒီညကဟုတ်လားအမေပြန်ချင်းဒီပုံရတယ်မှန်ပါဗျာတဲ့နောက်ဆုံးပိတ်အိတ်နဲ့လွယ်ပါဆိုမှတစ်ချက်ထိုးထီဟောမှာမိုးလင်းကြီးဟောပါဗျာအမေမလုပ်ပါနဲ့တခါကြီးမိုးလင်းတော့မလုပ်ပါနဲ့ကိုမကိုစက်ဟောဟုတ်လားမိုးလင်းတော့ဆိုရင်တော့ကိုမကိုစက်ဟောလာတော့ကလည်းတယောက်ထဲတော့လက်တွဲခေါ်ကဖော်မပါဘူးဥစ္စာချီနေကိုရီဒီလူဘဝလာတော့က
Apo pala mauli bama nyamali bama amma bama duma bama tali bama tamili bama tuame lame nime ninai me sore bogori piambiro senzazama la runga le deyau the no let dwe khoga phoma babu ousa chi ni kodidi bien doiro le deyau the no let dwe khoga phoma babu ousa chi ni kolong ni ogure nya swa shi la mashi hu la nga ne yue du amya lu te tu mya ja bi nga aung nge tu amya lu te tu mya ge bi nga that chi tu mya bo lu te lu mya ge bi မှန်ပါတယ်ဗျာ ဟုတ်လား မှန်ပါဗျာ မြတ်စွာဘုရားပြောခဲ့တဲ့အပ္ပမဒေနာဘာလဲသမ္မာဒိဋ္ဌဆိုတာပရိသတ်ရဲ့မြတ်စွာဘုရားကဟေ့ချင်သာချစ်သမီးတို့မမေ့ကြနဲ့ဘာကိုမမေ့ရမှလဲဖရာလို့မေ့သေဖို့မမေ့နဲ့ဘာဖို့သေဖို့မမေ့ပါဘူးဗျာဖတ်လွဲပါစေဖဲပါစေရှင်ဘုရားနမိတ်မရှိနမမရှိအဲ့ဒါလိုမြန်စိတ်တွေကထင်သေးလားမထင်ပါဘူးဗျာဩနိုင်အိမ်ကပြန်တဲ့ကိုယ်အိမ်မော်တဲ့ရင်အိမ်ရှိမှဖဏောင်လေး၃ချက်ပေါက်လိုက်သေးတယ်ဖတ်မဲတစွေးထွက်တာပဲအဖတ်တယ်မှန်ပါတယ်ဗျာဟုတ်လားသဘောပေါက်လားပြန်သွားတော့လေတယောက်ထဲတော့လက်တွဲခေါ်ကဖော်မပါဘူးဥစ္စာချင်းနီကိုဒီဒီကနေ့သုတ်တန်တဇာသိဉ္ဇိုင်းဝါမှလာပြီးတော့ခန္ဓာကိုယ်အပုပ်အဆွေတွေအပြစ်ခံရတဲ့ကွယ်လွန်သွားတဲ့ပုဂ္ဂိုလ်တွေတို့ရွာမှာများစွာရှိလားမရှိဘူးလားအဲ့ဒီသူတွေလည်းမသိခင်တုန်းကမိသားစုဆိုတာရှိတယ်မောင်နှမဆိုတာရှိတယ်ဆွေမျိုးဆိုတာရှိတယ်ဥစ္စာဆိုတာရှိတယ်စီစိန်ဆိုတာရှိတယ်ယာတုဆိုတာရှိတယ်ပါဝါဆိုတာရှိတယ်မနေရလို့သိရတဲ့အခါကျတော့ဟောဒီသုတ်တန်တဇာတိသိဉ္ဇိုင်းဝါကြီးမှာအနှစ်မရှိတဲ့ဒီခန္ဓာကိုယ်ကြီးပရိသတ်ရဲ့လာပြီးတော့အပြစ်ခံရတာတခြားလားသေခြင်းတရားလားသူတို့ကြီးသေမာလားဒိုရောသေမာလားသေပါပါဘုရားအဲ့ဒါလေးသိရမယ်နော်မှန်ပါပါလာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှာဝန်းကျင်ရှက်ွယ်နှောင်ကြိုးတွေကြလာပြီးပြန်ရမှာပဲမှန်ပါတယ်ဗျာဟုတ်လားမှန်ပါပါလူဝါကြီးကပြိတ္တရဲ့ရိုးရိုးရှင်းရှင်းလေးတွေးလိုက်လူဝါမှာလူနှမျိုးပဲရှိတယ်လူဘယ်နှမျိုးပါဗျာရုပ်ချောတဲ့သူရဲ့ရုပ်ဆိုးတဲ့သူရဲ့မဟုတ်ပါဘူးချမ်းသာတဲ့သူရဲ့ဆင်းရဲတဲ့သူရဲ့လည်းမဟုတ်ပါဘူးယာရုရှိတာရဲ့ယာရုမရှိတာရဲ့လည်းမဟုတ်ပါဘူးယောက်ျားရဲ့မိန်းမရဲ့လည်းမဟုတ်ပါဘူးအဲ့ဒီနှမျိုးကဘာလဲဆိုတော့မတရားသေးလို့နေရတဲ့သူရဲ့မနေရတော့လို့သေကြရတဲ့သူရဲ့လူနှမျိုးရှင်မသာသိမသာပါဟုတ်လားမနေရလို့သေသွားတဲ့လူကတစ်မျိုးမသေရသေးလို့နေကြတဲ့လူကတစ်မျိုးဗျ။အိုးဘာမှမီးလေးတွေထွန်းလာတယ်အုပ်ကူလေးတွေများစွာမော့လား။သူတို့တတွေကြတော့မနေရတော့လို့သေသွားကြတဲ့သူတွေတဲ့။တို့တတွေကြတော့မသေရသေးလို့နေကြရတဲ့သူတွေသဘောပေါက်လား။သူတို့တွေတရားနာလို့မရနိုင်တော့ဘူးတန်ခါဖိုးခွင့်မရနိုင်တော့ဘူးဒါနပြုခွင့်မရနိုင်တော့ဘူးသီလစောင့်ခွင့်မရနိုင်တော့ဘူးပရဟိတလုပ်ခွင့်မရတော့ဘူးကုညီရေးတွေလုပ်ခွင့်ရသေးလားမရပါဘူးအဖေရဲ့တန်ဖိုးအမေရဲ့တန်ဖိုးတွေဘလောက်ပဲသူတို့သိအဖေရဲ့ကျေးဇူးတွေလည်းသူတို့စက်ခွင့်မရတော့ဘူးအမေရဲ့ကျေးဇူးတွေလည်းသူတို့စက်ခွင့်မရတော့ဘူးဘာဖြစ်သွားလို့သေသွားတယ်ပါဗျာကြည်ကြည်ပြောစမ်းပါဗျာဘာဖြစ်သွားလို့တို့တွေတရားနာလို့ရသေးတယ်တန်ခါဖိုးခွင့်ရသေးတယ်ဒါနသီလသမထဘာဝနာပရဟိတအများအကျိုးရအကျိုးရွာကျိုးကိုညီရေးတွေလုပ်ခွင့်ရသေးတယ်တို့ဘာမဖြစ်သေးလို့အဲ့တော့ဘဝရဲ့တန်ဖိုးဟာဒီနေရာမှာပေါ်သွားတယ်
妈妈别， သဘောပေါက်လားအဲ့တော့ဘဝရဲ့တန်ဖိုးကိုရှာရင်မသေးခင်မင်းဘာလုပ်နေလဲလို့ပြန်မေးလိုက် 妈那别， ဟုတ်လားအဲ့တော့တခါတုန်းကမြတ်စွာဘုရားနဲ့အရှင်အာနန္ဒာရွာတရွာကိုကြွတယ်အဲ့ဒီရွာနာမည်ကထိန်စွန်းရွာတဲ့ဒီဘုန်းကြီးပလီတော့မှာပါရွာတဲ့ 哎，懂了吧？别要呗，别吧，别。 သူတို့ကလည်းယုံတာပဲเนาะဘုန်းကြီးပြောယုံတာဗျာမြတ်စွာဘုရားနဲ့အရှင်အာနန္ဒာရွာတရွာကိုကြွတယ်စွမ်းခံတဲ့တရားဟောတဲ့ဒါနသီလဘာဝနာသမထကာမဒါနကထာသီလကထာကာမနံအာဒီနဝကထာတက္ကကထာမက္ကကထာဆိုလို့မြတ်စွာဘုရားတရားဟောတဲ့အရှင်အာနန္ဒာကနောက်ကအလုတ်ကျွေးလိုက်တယ်အဲ့တော့ရဲရွာတရားဓမ္မတွေနဲ့မြန်ပြောရင်းနှီးတယ်ပေါ့ဗျာတခါကြီးနာမည်ဘယ်လိုလဲ 过来吧，别。 ဦးအောင်နိုင်နဲ့လည်းရင်းနှီးတယ်ဓမ္မကြီးနာမည်ဘယ်လိုလဲတော်မြင့်မြင့်ကြီးသေပြီးတော့အမှတ်လိုက်ဓမ္မကြီးတို့ရေနော်ဘုန်းကြီးရှိလာထိုင်တော့သေပြီလို့သာမှတ်လိုက်နော်တခါကြီးနာမည်ကဦးအောင်နိုင် OK 吧，对吧？ ဦးအောင်နိုင်ဆိုတော့နတ်နာမည်နော်သူကဟုတ်လားမောင်အောင်နိုင်ဘာကြောင်းသမားတခါကြီးလွယ်လေးနဲ့လိုက်တယ်သူကနော်လွယ်အိနဲ့နာမည်နဲ့ကွက်တီပဲဓမ္မကြီးကတော်မြင့်မြင့်ဩမြင့်မြင့်ကြီးဆိုမင်းသမီးပေါ့နော်ဓမ္မကြီးဩငါလည်းမေးတတ်တယ်သွားမေးတဲ့နှစ်ယောက်ကနတ်နဲ့မင်းသမီးနဲ့နော်သွားမေးတတ်တယ်အဲ့တော့ဘုရားနဲ့အရှင်အာနန္ဒာကြွဘုရားကတော့ဟောစရာရှိတာဟောပြောစရာရှိတာဟောခြေချိုးစရာရှိတာခြေချိုးဒီတိုင်းပြန်ကြွအရှင်အာနန္ဒာကတော့လူငယ်ပြဆက်စုတယ်ဒကာကြီးနဲ့လည်းယဉ်နေတယ်ဒကမကြီးတို့နဲ့လည်းယဉ်နေတယ်ရွာကလူငယ်တွေနဲ့လည်းအကုန်ယဉ်နေသွားအဲ့ဒါမြန်ပြောနောက်တစ်လနေနောက်တစ်နှစ်နေတော့ဘုရားနဲ့အရှင်အာနန္ဒာအဲ့ဒီရွာပြန်ရောက်လာတယ်ပြန်ရောက်လာတော့အရှင်အာနန္ဒာကမိတ်ဖြစ်ဆွေဖြစ်နှုတ်ဆက်တယ်နောက်တဲ့ဒကာကြီးတယောက်တွေ့တော့ဒကာကြီးဒီရွာကလာဟုတ်တယ်။အော်ဦးအောင်နိုင်တို့ဘယ်သွားလဲမတွေ့မိလို့ဟာဒေါ်မြင့်မြင့်ကြီးတို့မတွေ့မိပါလားအရင်တစ်ခါတုန်းကစွန်းလေးလာကတ်သေးတယ်တရားလာနာသေးတယ်အရှင်ဘုရားရေမပြောခြင်းမဟုတ်ဘုရားသေသွားပြီဘုရား ပါလာပါဗျာ မဟုတ်ဇလန်းတွေက ဗျာ ရပါတယ်ဗျာ အာနာစရာတွေဖြစ်ကုန် ဟောမဖြစ်ပါဘူးဗျာသေမျိုးကမွေးတာသေပါပါဗျာ ခိုးတကဖုံဖုံလာပြီးတော့တရားဟောတော့ကဩရိတုတ်တန်တရားပွဲထဲမှာစက်ကင်ပေးတဲ့ဆက်ဆရာကြီးလည်းရှိသေးတယ်အခုမတွေ့တော့ဘူးဘယ်ရောက်သွားသေသွားပြီဘယ်က ပါပါတယ်ဗျာ ဆက်ဆရာလည်းတပ်ပလိုက်ချုပ်တယ်မလုံနဲ့အခုတော့မသေးသေးနဲ့ဘုန်းကြီးတရားဝဲပြီးမှသေးမဟုတ်ရင်စက်ကင်မဲ့သူမရှိပဲနေအဲ့တော့အရှင်အာနန္ဒာကဒီသတင်းတွေကြားတော့အံ့ဩတယ်တဲ့ပြိတ္တရေဘာဖြစ်လဲ ပါပါတယ်ဗျာ ဒုဒကာတော်မတွေလည်းမန်ဩဘူးလား ပါပါတယ်ဗျာ ဟဲ့မနေ့ကမှငါနဲ့ဈေးထဲမှာတွေ့ခဲ့သေးတာပါ ပါလာပါဗျာ မပြောဘူးလားဟဲ့ဘယ်လိုရွာထဲမှာတည်သွားပြီတဲ့သတင်းကြားပြီဆိုဟေးမဟုတ်နိုင်ဘူးမဖြစ်နိုင်ဘူးငါနဲ့မှရွာထိတ်မနေ့ကမှစကားပြောခဲ့သေးအကောင်းကြီးရှိသေးတာနော်မပြောဘူးလား ပြောပါလား တကယ်လဲသေတဲ့သတင်းလဲတိတိကျကျရလဲရဝပရိသတ်ရဲ့အံ့ဩမှုတွေဖြစ်လိုက်တာဖြစ်မှာပေါ့တဲ့ဒုကပုထုဇဉ်ကို ပါလာပါဗျာ ဒုကပါလဲ ပုထုဇဉ်အများစုကပရိသတ်ရဲ့သေဖို့မိတာဘာဖို့မိတာ သေဖို့မဟုတ်ပါဘူး ဒီဘုန်းကြီးလည်းသေဖို့ဘာဖြစ်လဲမိတာပဲဒီတရားပွဲကြီးနောက်တရားပွဲနောက်တရားပွဲပြီးနောက်တရားပွဲပဲစဉ်းစားတာသေဖို့မစဉ်းစားဘူးဟုတ်လားဟုတ်တက္ကရာမတွေလည်းစဉ်းစားလေကိုယ့်ကိုပြန်ပြီးတော့မေးကြည့်လိုက်ဒီနေ့ဒီအလုပ်ပြီးရင်မနေ့ပြန်သေဖို့တွေးတာလားနောက်အလုပ်လုပ်ဖို့တွေးတာလားမေးလားမမေးဘူးလား မေးပါဗျာ သဘောပေါက်လားအရှင်အာနန္ဒာကလည်းပဲအံ့ဩစွာနဲ့ဩပြီးခဲ့တဲ့အခောက်တုန်းကမှငါနဲ့စကားပြောသေးတယ်ဒီတကားကြီးဒီတကမာကြီးတွေစွန့်ကတ်တဲ့တကားကြီးစွန့်ကတ်တဲ့တကမာကြီးအခုတော့သေပြီတဲ့သူတယောက်တည်းအံ့ဩတာအမယလိုပြိတ္တရဲ့ကြောင်ထဲမှာတရင်သုံးနေတဲ့မြတ်စွာဘုရားကိုသွားလျှောက်တဲ့နောင်တော်ကြီးဘုရားတကားကြီးဦးအောင်နိုင်သေပြီတဲ့ဘုရားစိတ်မကောင်းတကားကြီးရဲ့စိတ်မကောင်းအရှင်ဘုရားနောင်တော်ကြီးမြတ်စွာဘုရားတက္ကမကြီးတော်မြင့်မြင့်ကြီးသေပြီတဲ့ဘုရား မှန်ပါတယ်ဗျာ အဲ့ဒါအရှင်အာနန္ဒာကအံ့ဩစွာနဲ့ဘုရားကိုလျှောက်တယ်ဘုရားကတုံနီပါဝေနာလှဲ့တော်မကြည့်ဘူးတဲ့အမယလိုဒုတိယမိထက်လျှောက်တယ်အမယလိုတတိယမိ၃ချိန်တိုင်တိုင်လျှောက်တယ်၃ချိန်မြောက်ကြမှာမြတ်စွာဘုရားကဆက်ဆရာလဲဘာဖြစ်ပြန်ပြီလဲမလေးသူငါပြောမှဇက်ကိုထကလိတယ်လို့ပေါ့
在前面。ပညာပြတာဘာပြပညာပြပါဗျာအဲ့ဒါမြတ်စွာဘုရားကသုံးခေါက်လျှောက်တော့မှအခါကျမှမြတ်စွာဘုရားကဟဲ့အာနန္ဒမင်းဘာဖြစ်နေတာလဲရှင်ဗျာတပည့်တော်တို့ဒီရွာလာတာဟိုတလောလေးကမှလေဗျအခုဒီတကကြီးတကမကြီးတွေသိပြီးတဲ့ဗျာတပည့်တော်အံ့ဩလို့အဲ့ဒါမြတ်စွာဘုရားကမိတ်တဲ့จิตအာနန္ဒာတဲ့မအံ့ဩနဲ့မအံ့ဩနဲ့လူဆိုတာမွေးပြီးရင်သိရမှာပဲမှန်ပါပါဗျာပြောမွေးပြီးသိရမှာပါဗျာပြန်ပြောပါဦးမွေးပြီးသိရမှာပါဗျာအနှစ်သာရနဲ့ဒုဘဝရဲ့ဒုစိတ်ကိုငြိမ်းချမ်းစေတဲ့တရားစကားနော်မှန်ပါဗျာဟာသားတွေနှောပြောနေလို့တမန်ကရှမ်းကအပေါ်ယံလောက်ပဲမထင်နဲ့မှန်ပါတယ်ဗျာအာနန္ဒာရေတဲ့လူလိုခေါ်တဲ့တတ္တဝါတိုင်းလူတွေဟာမွေးပြီးရင်သိရမှာပဲမွေးပြီးလို့သိတာဘာမှမထူးဆန်းဘူးထူးဆန်းလားမထူးဆန်းဘူးจิตအာနန္ဒာတဲ့မြတ်စွာဘုရားကအာနန္ဒာကိုခေါင်းလေးပုတ်ပခုံးလေးပုတ်ပြီးတော့နှစ်သိမ့်တရားဟောဒါဆိုရင်နောင်တော်ကြီးဘုရားနောင်တော်ကြီးမြတ်စွာဘုရားတပည့်တော်တို့လောကလူဘဝလူသားတွေရဲ့ထူးဆန်းမှုကဘာရှိလဲဘုရားအေးအာနန္ဒမင်းမသေးမချင်းမြဲမြဲမှတ်တာလူဆိုတာမွေးပြီးလို့သေးတာမထူးဆန်းမှုတဲ့ထူးဆန်းတာဘာလဲဆိုတော့မွေးပြီးလို့မသေးခင်ကြာကာလလို့ခေါ်တဲ့အသက်ရှင်တုန်းမှလုံနေတဲ့အလုတ်တွေကထူးဆန်းတာပြောပါရီကထူးဆန်းမသေးခင်မှာလုံနေတဲ့လုံရထူးဆန်းတာပါဗျာပရိသတ်များကိုပြန်ပြီးငါဘာလုံနေလဲဟုတ်လားဗျာဒီရွာမှာအင်ကြီး1000ကျော်ရှိတယ်လို့ကြားတယ်ဟုတ်လားလူဦးရေနဲ့တွက်မယ်ဆိုရင်ပြိဿရေမြောင်များစွာရှိမှာရှိပါတယ်ဗျာမရှိဘူးလားရှိပါတယ်ဗျာဒီတရားပွဲဘာလို့ဒီကွင်းလေးမပြေတာလဲဒီမလာခြင်းလို့နေမှာဗျာမေခွန်တက်ပြီတဲ့မေခွန်တက်ပြီဟုတ်လားအဲ့တော့ပြိဿရေလူတိုင်းကစိတ်တစ်မျိုးစီနဲ့သွားကြတာဘဝခရီးမှာလောကကြီးကအင်မတန်ရိုးရှင်းတဲ့ပြိတ္တရေဘာမှအနောင်ဘွဲ့သွယ်ဝိုက်ပြီးတော့တန်တရားတွေဝင်မနေနဲ့လောကကြီးမှာကိုယူတာပဲကိုရမှန်ပါတယ်ပြောပြိတ္တရေအတိတ်ပဲနဲ့အနှစ်သာရပြည့်တဲ့စကားလုံးတွေကိုဟာသားတွေရည်စရာတွေနဲ့နှော့ပြောလို့မမိတ်ပလိုက်နဲ့နော်မမိတ်ပါဘူးဗျာဒါဆိုရင်တရားနဲ့မရပါတဲ့တော်ပါသေးရဲ့ဟုတ်လားလူဘဝဆိုတာပြိတ္တရေကိုယူတာပဲကိုရမယ်ပြန်ပြောပါလေကိုယူတာပဲကိုရမယ်လောကကြီးမှာအဖြူနဲ့အမြဲတမ်းတွန်တွဲနေတယ်ကိုသောအကိုသောအမြဲတမ်းတွန်တွဲနေတဲ့ပြိတ္တရေကိုကဘာယူတဲ့သူလဲဆိုတာအဓိကကြားတယ်အမဲကိုယူရင်အမဲပဲရမယ်အဖြူကိုယူပြီးတော့ယူရင်အဖြူပဲရမယ်ရေအိုးတယောက်တစ်လုံးနဲ့ကန်တကန်ကိုရေကန်ကိုအတူတူသွားတယ်လူ3ယောက်ရေအိုးတယောက်တစ်လုံးကစောင်းတင်လို့တောက်ရေကန်ကြီးအကြီးရှိတယ်ရေတွေလည်းအပြည့်ရှိတယ်သို့တော့တောက်ရေကန်တဘာဝတောက်ရေကန်ဆိုတာအပေါ်မှာအမိုးအကာရှိရဲ့လားမရှိဘူးအရွက်တွေအမိုက်တွေအပေါ်ရံမှာမှော်တွေတော့ပြည့်နေလားမပြည့်နေလားအဲ့ဒါရေအိုးတယောက်တစ်လုံးကန်ပြီးတော့သွားတယ်လူ3ယောက်ထဲကရှစ်2ယောက်ကကသင်းပေါ်ကြည့်ပြီးတော့ကံမောင်ပေါ်မတ်တဲ့ရဲ့အောက်ကိုငုတ်ကြည့်ပြီးတော့စိတ်ပြက်သွားတယ်။အိုးငါတို့ကတောက်ဖို့လာတာသုံးဖို့လာတာဒီရေလာခတ်တာဒီလောက်အမော်အမွှားနဲ့အနေတွေများတဲ့ဒီရေမခတ်ဘူးကွာဆိုပြီးတော့အိုးပိုက်ပြီးတော့ပြန်သွားရေပါသွားလားမပါဘူးဗျာဘာမြင်လို့မခတ်တာအမော်တွေမြင်လို့ပါဗျာအညင်အကြီးတွေအနေတွေအမော်တွေတနည်းအားဖြင့်ပြောရင်အမဲတွေမြင်လို့သူမခတ်ပဲပြန်သွားမှန်ပါဗျာနောက်တစ်ယောက်ကျတော့သူကကံမောင်ပေါ်တက်ကြည့်တယ်ရေလဲတွေ့တယ်အဲ့ဒီရေပေါ်မှာစောစောကပြောတယ်အညင်အကြီးအမော်အမွှားတွေရှိလားမရှိဘူးလားရှိပါတယ်ဗျာဒါပေမဲ့အဲ့ဒီလူကပရိသတ်ရဲ့ဉာဏ်ရှိတယ်ဘာရှိလဲရေအိုးဖင်လေးနဲ့ဒီလိုလေးဝိရန်လိုက်တဲ့အခါကျတော့အဲ့ဒီအမော်အမွှားတွေကဘေးကိုလွင့်စင်သွားတယ်ရေတန့်ရေကြီးရေအေးလေးထွက်လာတယ်ပေါ်လာတယ်အဲ့မှာရေအိုးတဲ့ရေခတ်ထည့်ပြီးတော့ပြန်တယ်ဘာပါသွားတယ်
လာတာလည်းအတူတူပဲဥပါလာတာလည်းအတူတူပဲကံရောက်တာလည်းအတူတူပဲရေမြင်သွားတာလည်းအတူတူပဲဉာဏ်ရှိတာနဲ့မရှိတာဒီနှစ်ခုကွာသွားတာနဲ့ပဲရေပါခြင်းမပါခြင်းရက်လက်ကကွာလားမကွာဘူးသဘောပေါက်လားတို့လည်းဒီလောကရဲ့လူသားတယောက်အဖြစ်နဲ့လာတယ်တို့ဘာလုံနေတဲ့သူတွေလဲဘာယူနေတဲ့သူတွေလဲဆိုတာဘယ်သူကိုဘယ်သူမေးဘယ်သူဘဝဘယ်သူပြန်ကြည့်ဘယ်သူအကြောင်းပဲဘယ်သူပြောမယ်ကိုပြောပါဗျာအဲ့ဒါမြတ်စွာဘုရားရဲ့အနှစ်သာရတရားပဲမှန်ပါပါဗျာကိုအကြောင်းကိုပြောကိုအလုံးကိုလုံးကိုဘဝကိုကြည့်ကိုဘဝကိုစစ်ဒါပေမဲ့တို့အများစုကနေ့စဉ်နဲ့အမြပြောသမျှစကားတိုင်းမှာကိုအကြောင်းနဲ့သူများအကြောင်းပဲအကြောင်းများသိပါတယ်ထိန်စွန်းလဲအတင်းတုံမယ်ဆိုတာကိုစိတ်ထဲမှာလဲပြိတ္တရေကိုဘဝအကြောင်းကိုတွေးတာနဲ့သူများဘဝတွေးတာပဲအများတယ်သူများဘဝလိုက်တွေးတာဒီကောင်မနှက်ပြန်ဘာဝစ်လာအောင်မလဲမသိငါစောင့်ကြည့်နေလိုက်တင်းတွေးရင်ဘာလုပ်မလဲငါစောင့်ကြည့်နေလိုက်အမေသူများသွားစောင့်ကြည့်နေတာဟုတ်လားသူများဝိတ္တစားတာနေတာထိုင်တာပြောတာဆိုတာလှုပ်တာကိုင်းတာတွေပဲတို့တွေဘဝတန်တရာတစ်လျှောက်လုံးစိတ်ဝင်စားလာတာမြတ်စွာဘုရားကဟေ့ရှင်သားရှင်သမီးတို့တရားအစစ်နဲ့တွေ့ခြင်းနဲ့ဆိုရင်တော့ကိုယ်အကြောင်းပဲကိုယ်စိတ်ဝင်စားတဲ့ကိုယ်အလုပ်ပဲကိုယ်လုပ်ကိုယ်အထုပ်ပဲကိုယ်ထုတ်သဘောပေါက်လားပေါက်ပါဗျာဒါကြောင့်မလို့ပြိဋ္ဌာန်ရဲ့လူဘဝမှာအတိတ်ပဲရှိတာဟာထူးဆန်းတာဟာမွေးပြီးလို့မသေးခင်ဂျာကာလမှာနေရတဲ့အသက်ရှင်တဲ့ဒီအချိန်လေးမှာဘာလုပ်နေလဲဆိုတာထူးဆန်းတာမှန်ပါတယ်ဗျာကောင်းတာလုပ်ရင်ကောင်းတဲ့လမ်းကြောင်းအပေါ်မှာတက်တယ်မက်နဲ့ကောင်းတဲ့နေရာရောက်မယ်မကောင်းတာလုပ်ရင်လည်းပဲမကောင်းတဲ့လမ်းကြောင်းအတိုင်းပဲတက်တယ်မက်နဲ့မကောင်းကျိုးတွေရမယ်မကောင်းကျိုးတွေခံရမယ်ကိုပြုတဲ့ကံကဘယ်သူထံပြန်လာဆိုလိုက်စမ်းမှာကိုယ်ကာယကံကိုယ်ထံပြန်ကိုယ်သာခံရမယ်ကိုယ်ဝစီကံကိုယ်ထံပြန်ကိုယ်သာခံရမယ်ကိုယ်မနောကံကိုယ်ထံပြန်ကိုယ်သာခံရမယ်ပရိသေယနေ့စဉ်နဲ့အမြဘဝမှာလောက်ကိုင်းဆောင်ရွယ်သွားလာပြောဆိုကြံစီတွေ့တော်နေတဲ့ကာယကံလို့ခေါ်တဲ့ကိုယ်အမူအရာတွေဝစီကံလို့ခေါ်တဲ့အပြောအဆိုတွေမနောကံလို့ခေါ်တဲ့အတွေ့အခေါ်တွေကကိုယ်ဘဝရဲ့ပုံကိုဖော်ပေးတဲ့ကံတွေတဲ့ဟုတ်လားဘဝရဲ့အခြေအနေဟာပရိသေယဘဝပိုင်ရှင်ရဲ့စိတ်ပေါ်မှာမူတည်တယ်ဘဝပိုင်ရှင်ကစိတ်မြင့်မြတ်ရင်ဘဝရဲ့အခြေအနေကလည်းမြင့်မြတ်မယ်ဘဝပိုင်ရှင်စိတ်အခြေအနေကယုံညံ့နေတယ်ဆိုရင်ဘဝအခြေအနေလည်းနှိမ့်ကျနေမယ်သဘောပေါက်လားဘသူမပြုဒါကြောင့်မလို့လာတော့ကလည်းတရားတင်တော်လက်တွဲခေါ်ကဖော်မပါဘူးဥစ္စာချင်းဒီကိုဒီဒီပြန်သွားတော့လေတယောက်ထင်းတော့လက်တွဲခေါ်ကဖော်မပါဘူးဥစ္စာချင်းဒီကိုဒီဒီလာပြီးတော့နာမသွားသေးခင်ချိန်လေးအတွင်းမှာဝန်းကျင်ရှက်နွယ်နှောင်ကြိုးတွေကြသမုဒိယသစ္စာလို့ခေါ်သည်ဘာသစ္စာသမုဒိယသစ္စာအမေတန်ရောစဉ်အဖေတန်ရောစဉ်ညီကိုမောင်နှမတန်ရောစဉ်သာသမီတန်ရောစဉ်ဆွေမျိုးတန်ရောစဉ်ရက်ရွာတန်ရောစဉ်ဆရာတကတန်ရောစဉ်တငယ်ချင်းအပေါင်းတဲ့မိတ်ဆွေတန်ရောစဉ်တန်ရောစဉ်ကျိုးတွေပတ်ပြီးတော့နှောင်ဖွဲ့နေတဲ့လာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှဝန်းကျင်ရှက်နွယ်နှောင်ကြိုးတွေကြမလိုတော့တာလိုလောဘနဲ့ဘဝရိပ်မြုံကာကြိုးဆုံးငယ်ဘဝမှာအလုံးမကြရင်ဘာထွက်တယ်ဒေါသထွက်ပါလေလိုခြင်းတော့ဘာဖြစ်တယ်မလိုတော့တာလိုလောဘတဲ့ဘဝကလောကကြီးကသူ့အတိုင်းသူသွားတာကိုယ့်ရဲ့စိတ်ပေါ်မှာမူတည်ပြီးတော့ကိုကဖြစ်ချင်တာဖြစ်နေတာမှန်ပါတယ်ဗျာကိုနဲ့မတည့်ရင်ဒေါသဖြစ်တယ်ကိုနဲ့တဲ့ရင်ဒေါသဖြစ်ပါတယ်ဗျဟုတ်လားကိုနဲ့တဲ့သူလေးမြန်ဘလို့ဝတ်တာဟဲ့ तू ကစွတ်ကျင်လေးနဲ့လည်းကြည်ကောင်းတယ်မဲတဲ့တာကိုနဲ့မတဲ့တဲ့သူများပြိတ္တရေတိုက်ပုံလေးများဝတ်လာကြည့်ပါလားအိုးသေးကန်ဤ तू ကပန်းပွင့်နေတာတဲ့ကြံ့ဖန်ပြောတာ
ဟုတ်လားအဲ့တော့ပြိဿရဲ့လောကကလည်းနောက်ထပ်2မျိုးပဲရှိတယ်ပတ်ဝန်းကျင်ဆိုတာချစ်တဲ့ပတ်ဝန်းကျင်နဲ့မုန်းတဲ့ချစ်တာကလောဘမုန်းတာကဒေါသမလိုဒေါသလိုလောဘနဲ့ဘဝရိပ်မြုံကာကြိုးဆုံးငယ်ဘဝကြီးမှာပြိဿရဲ့သူတပြန်ကိုတပြန်ဟုတ်လားမှန်ပါတယ်ဗျာကိုကလည်းသူ့အလိုမကျသူကလည်းဒေါသတွေဖြစ်မေတ္တာတွေပြက်ကာယကံတွေပြက်ဝစီကံတွေကြမ်းတမ်းလာမနောကံတွေပြန်ပြက်စီးလာဘယ်မလဲသီလတရားမရှိတော့ဘူးဗျာသီလတရားမရှိတော့ဝိသုဒ္ဓိလို့ခေါ်တဲ့စင်ကြယ်မှုတွေရှိရလားရှိတော့ပါဘူးဝိသုဒ္ဓိလို့ခေါ်တဲ့သီလစင်ကြယ်မှုမရှိတဲ့အခါကျတော့ပြိဿယေဝိမု ക്തി လို့ခေါ်တဲ့ဘဝတန္တရာရဲ့လွတ်မြောက်ရာနိဗ္ဗာန်နဲ့ဝေးတာစိတ်ထဲမှာမကြည်တဲ့၍မစင်ကြယ်တဲ့၍နိဗ္ဗာန်ဆိုတာစုကိုမတောင်းနဲ့မှန်ပါတယ်တို့နဲ့ပါလေအဝေးကြီးမှာရှိတယ်လို့ဒီလိုတွေးသဘောပေါက်လားဒါကြောင့်လို့နိဗ္ဗာန်ဆိုတာခန္ဓာထားနေရတဲ့ရထားတဲ့လူဘဝမတရားသေးတဲ့အချိန်မှာအများအကျိုးတွေလုပ်ဖို့လိုသည်ကိုယ်အတွက်ကိုယ်အကျိုးတွေလုပ်ဖို့လိုသည်ရဲ့အကျိုးရွာကျိုးဘာသာသာသနာအကျိုးတွေလုပ်ဖို့လိုလားမလိုဘူးလားမှန်ပါဗျာသဘောပေါက်လားမှန်ပါဗျာဒီကြောင့်ပြောလဲစိတ်မဆိုးကြနဲ့မဆိုးပါဘူးဗျာမတိုင်သွားလဲရံမဖြစ်ကြနဲ့ဟုတ်လားရှင်းသူတော်ကောင်းကြီးတွေကပြောတယ်မတာတစ်ခေါက်ပါတဲ့ကျောင်းဆယ်ကောက်တဲ့ဩမတာတစ်ခေါက်သွားတာနဲ့ကျောင်းဆယ်ကောက်သွားတာကုသိုလ်ရတာချင်းအတူတူပဲတော့ဒီလိုရှင်ထိုးပြီးတော့ပြောခဲ့တာအခုတော့ပြောင်းပြန်အရင်တော့ကမတာအိမ်သွားမတာအိမ်လို့ပြောတော့နည်းနည်းကြမ်းသွားတာနော်နာရီအိမ်လို့ကြံဖန်ပြောင်းခေါ်တာဗျသူတို့ကဟုတ်လားအတုပလို့ခေါ်ရင်ပြိဿရဲ့ကျန်တယ်လို့ထင်ပြီးတော့နာရီလို့ပြန်ခေါ်တယ်တကယ်တော့အတုပပါပဲအတုပဆိုတာပါဠိစကားမြန်မာလိုပြောမယ်မတင့်တယ်ဘူးလို့ဒီလိုပြောတာဟုတ်လားမှန်ပါဗျာဒုက္ခနာကိုကြီးကပြိဿရဲ့ဒီလောက်ဂယုစိုက်ပြီးတော့နေ့စဉ်နဲ့အမြဂယုတစိုက်နဲ့သူ့ကိုယူရရထားတာတောင်းမှပြိဿရဲ့ဒုက္ခနာကိုကြီးကတို့အလိုလိုက်ရဲ့လားမလိုက်ပါဘူးဗျာဟိုမနေ့အိယာထိုင်ကျွတ်နာလိုက်တာဟိုတင်နာလေးတွေဘယ်ရောက်သွားငါလာနှိပ်ပေးကြအောင်ဟုတ်လားမှန်ပါတယ်ဗျာသူ့ကိုဂယုတစိုက်နဲ့သူစားကျင်တာလဲကျွေးရတယ်စားပေးရတယ်သူလိုချင်တာလဲရှာဖွေရတယ်ရအောင်လဲကြိုးစားပေးရတယ်ဒါတောင်မှဒီခန္ဓာကိုယ်ကြီးကတို့အလိုမလိုက်ဘူးသူ့သဘောအတိုင်းသူသွားမှန်ပါတယ်ဗျာသူဖြစ်ချင်တာပဲဖြစ်တယ်ကိုဖြစ်ချင်တာဒစိ၄တောင်လိုက်မဖြစ်ပေးဘူးဖြစ်ပါဘူးဗျာသဘောပေါက်လားအဲ့ဒါကိုမြတ်စွာဘုရားကအတုပပြောပါလေအဲ့ဒါကိုနမိတ်မရှိဘူးနမမရှိဘူးမလုံးနဲ့နမလည်းရှိတယ်နထီလည်းရှိတယ်မှန်ပါတယ်ဗျာဟုတ်လားမှန်ပါဗျာတို့မြန်မာလူမျိုးကအစွဲကြီးတာကိုမသိလို့ပါဗျာဟုတ်လားတခါတော့ကပရိသတ်ရေကိုကြီးရေအသင်တသင်ရဲ့လက်တွေ့ဖြစ်ရဲ့စံလေးတစ်ခုပြောပြအောင်မယ်ဘယ်နှနိုင်ထိုးသွားစောပါသေးတယ်ဗျာစောပါသေးတယ်ဗျာမဟုတ်နိုင်အမှန်ပြောအရှင်းနိုင်ခွဲပြီးအောင်မရှိသေးရသေးရဲ့နော်ဟောပါဗျာတရားကြတနာယီတရားကြဘယ်နှနိုင်တရားကြတနာယီခါကအနာပြီစိတ်ကမပါသည်အိတ်ကြပါပြီဒီပါဘူးမမိတ်ပါဘူးမရဲဘူးလေပွဲသဘင်ရုပ်ရှင်ကြတော့ပျော်ကြပါသည်ရွှင်ကြပါသည်မအိတ်ချင်းမိုးပင်လင်းတော်လဲစိတ်အကြံသဘောကမပြန်ញင်ပြီမေရုပ်ရှင်တွေပွဲတွေဇက်တွေမြန်သွားကြည့်ဟိုကမနဲ့9နာရီထိုးနေထွက်လို့ကလကာကြီးရေနေပါအောင်နဲ့တိမ့်သွားတာတော့မှဟဲ့မင်းသားလေးရဲ့ချိုးတာစိုးတာဟဲ့အချိန်ကလည်းမြန်းတာနဲ့တောင်နေသေးတာနော်မအိတ်ချင်းမိုးပင်လင်းတော်လဲစိတ်အကြံသဘောကမပြန်ញင်ပြီတော်ပြီတန်ပြီဒီလိုလူစားဒီတရားနဲ့လာလာမတန်ပြီတဲ့ဒုပရိသတ်တွေကတရားနဲ့တန်တဲ့သူတွေလားတရားနဲ့မတန်တဲ့သူတွေလားတရားနဲ့တန်တဲ့သူတွေပါဗျာတန်ရင်3နာရီပြည့်အောင်ဟောမယ်ဟောပါဗျာဟောပါဗျာမမှန်တော့ဒီကိုယ်လိုလဲခါကြိုက်ဒါနဲ့တရားပဲရောက်သွားပြီကိုကြီးအသင်တသိအမေတို့ကလည်းထောင်ထွက်တယ်ဟဲ့နော်ဟောဗျာထောင်ထွက်ဆိုတာသိလားအင်းစိန်ကြီးမမြင်နဲ့ညာဘနာကထောင်ပြီးဘယ်ဘနာကထွက်သွားဘာမှမေးမမှတ်မေးဘူးဟ
ဟုတ်လားထောင်ထွက်တွေမဖြစ်ကြစေနဲ့တရားနာပရိသတ်ထဲမှာထောင်ထွက်ဆိုတာရှိလားမရှိဘူးလားမန္တထဲကအပြင်ရောက်ဟဲ့ဘုန်းကြီးဗာတရားဟောလဲမေးအေးဟုတ်သားဟဲ့ငါမေ့သွားပြီဖြစ်သွားတာဟောတဲ့ဘုန်းကြီးကလေကောင်းထွက်သွားတာသဘောပေါက်လားအနောက်တကတရားနာပရိသတ်ကရှိသေးတယ်ပရိသတ်ကြီးရှာနာခွာနာတဲ့ဘာနာတရားဝဲလာပြီဆိုရင်တရားနာတဲ့သူကပထမအမျိုးသားကဟုတ်လားဘုန်းကြီးနဲ့နေရာရှာပြီးတော့နာတာသူကဘလို့နေရာရှာလဲဆိုတော့အမိလေးဘယ်နာရှိလဲလို့သူကရှာတာပါရှာတာအမီလေးဘယ်နာရှိလဲတိုင်လေးဘယ်နာရှိဒါမှမဟုတ်ငါအဖော်လေးမအေးသင်းတို့မတင်ညွန့်တို့ဘယ်နာရှိလဲလို့သူကအဖော်ရှာသေးတာမတရားနာတော့အဖော်နဲ့သေတော့တယောက်တည်းသွားရအောင်မတင်ညွန့်လည်းမလိုက်ဘူးမအေးမီတို့လည်းမလိုက်ဘူးဟုတ်လားနောက်တဲ့တရားနာပရိသတ်တစ်မျိုးကြတော့ဘုန်းကြီးနဲ့ခက်ခွာခွာနာတာသူကညံကောင်းတယ်ဥအောင်နိုင်တို့လိုညံမကောင်းတဲ့သူမဟုတ်ဘူးဘုန်းကြီးနဲ့ဘလို့နာတာခက်ခွာခွာနာတာဓမ္မဂရိကဘုန်းကြီးနေဆိုတာအလိုက်ကန်းဆိုသိတာမဟုတ်ဘူးတဲ့လူရှိထမေးငါမဖြစ်နိုင်အဆက်ကွဲမှာတဲ့အဲ့ဒါဆိုသူကခက်ခွာခွာနာတာအဲ့တော့တရားနာပရိသတ်ကနှစ်မျိုးရှာနာနဲ့ခွာနာဘာတွေဖြစ်ကုန်နွားတွေဖြစ်ကုန်ရှာနာခွာနာဆိုတော့ဝန်ဘဲတွေဖြစ်ကုန်နော်အဲ့တော့ကိုကြီးအသင်းတသင်းကရန်ကုန်ဆေးရုံကြီးကနေပြိတ္တရေဓာတ်ဘော်ဒီလို့ခေါ်တဲ့လူသေးခေါက်ပါလေလူသေးခေါက်ပါဗျာဒကာကြီးတယောက်အသက်50ဝန်းကျင်လောက်မှာယောဂတစ်ခုနဲ့သေဆုံးသွားမှန်ပါဗျာသေဆုံးသွားတဲ့အခါကျတော့သူ့ရဲ့သမီးဖြစ်တဲ့ပုဂ္ဂိုလ်ကကိုကြီးအသင်းကိုဖုံးဆက်ပြီးတော့အကြောင်းကြားတယ်နေမျိုးလေးတစ်မျိုးရွာလေးတစ်ရွာမှာနေတာပါအဲ့ဒီရွာကိုဒီဓာတ်ဘော်ဒီမသာအလောင်းကောင်ကြီးပြန်တယ်ဖို့ကိုကြီးအသင်းသားတွေကိုကိုကြီးတောင်းတော့ပရိသတ်ရေမြန်ပြောအဲ့ဒီကိုကြီးအသင်းကားနဲ့ပဲရွာကိုအဲ့ဒီဓာတ်ဘော်ဒီကြီးကိုပြန်တယ်သွားတဲ့အခါကျတော့ရွာရောက်တဲ့အခါရွာတွေကိုဝင်မိသားစုတွေကကိုသူတို့အဖေဒီအိမ်ကလူတယောက်သိပြီဆိုတော့အစင်နဲ့ပြင်ထားကြဘာတွေပြင်ထားတယ်ရိတ်လို့ခေါ်တဲ့စင်လို့ခေါ်တဲ့ကတ်လို့ခေါ်တဲ့အမျိုးမျိုးခေါ်ကြတယ်တရွာတစ်ပုတ်စမ်းအလောင်းကောင်တင်မဲ့အခေါင်းတွေစင်ထားတယ်ဂရင်တွေစင်ထားတယ်ရိတ်တွေစင်ထားတယ်အဲ့ဒါနဲ့ပြိတ္တရေစင်ထားတဲ့အခါကျတော့ကာကြီးကထိုးဆိုင်ကားပင်ကြီးဖွင့်တဲ့အခါကျတော့အဲ့ဒီတောင်ရှိတဲ့ကိုကြီးအသိယုံကလူတွေကထန်းမစင်နဲ့ဒီလိုရင်ခွဲကက်နဲ့ရှေ့နှစ်ယောက်နောက်နှစ်ယောက်မှပြီးတော့ဒီဓာတ်ဘော်တွေကြီးကိုအိမ်နဲ့သွင်းမဲ့အလုပ်အတန်တန်ထွက်လာတယ်နေပါဦးတော့နေပါဦးနေကြပါဦးအဲ့ဒီမသာကောင်ကြီးကိုကြက်တရေမရှိလို့လက်တိတ်လွန်းလို့နမိတ်မရှိနမမရှိလွန်းလို့အိမ်ပြင်မှာပဲထားကြစမ်းပါအိမ်ပြင်မှာပဲထားပေးပါချမ်းအပြင်မှာပဲထားပေးပါဘယ်အပြင်မှာထားလိုက်ချမ်းပြင်ပါပါဗျာအဲ့ဒါနဲ့ကိုကြီးအသင်းသားတွေကဟုတ်ကဲ့ဆိုပြီးတော့တခါပြန်ပြီးတော့အိမ်ချမ်းဝရောက်နောက်တတန်ထွက်လာတယ်မရဘူးအိမ်ထဲမှာပဲထားမယ်အဲ့ဒါနဲ့ပြန်တယ်လားမရဘူးအိမ်အပြင်ထုတ်အရှိပြန်ဒီလိုဖြစ်အဲ့ဒါနဲ့ကိုကြီးအသင်းသားတွေကပြောတယ်အမတို့အကိုတို့အရင်ညှိလိုက်ကြပါပြီးလို့ရှိရင်ကျွန်တော်တို့စိတ်တိုင်းကြဆောင်ရွက်ပေးပါမယ်ဆိုတော့နောက်ဆုံးဖိုင်နယ်မှာအနိုင်ရရှိသွားတာကတော့မဲကိုကဘောလုံးကြွညာတဲ့သူတော်ဖြစ်အိမ်ပြင်ရောက်သွားပါကြောင်းချမ်းပြင်ရောက်သွားပါကြောင်းအဲ့ဒါနဲ့မြန်ပြောအမဒီကိုတော့လည်းမြန်ပြောနဲ့ပြီးကိုမပြီးတော့ဘူးနော်အဲ့ဒါနဲ့ပရိသတ်ရေနောက်ဆုံးတော့ကိုကြီးအသင်းသားတွေလောက်ကင်ဆောင်ရွက်တောင်းရှိတဲ့အတိုင်းအနှံပြီးတော့ပြန်မယ်အလုပ်အနောက်ကလိုက်ပိုးတဲ့နော်စီဘိုးလေးလိုက်လှုံမှာပေါ့ဗျာတွေ့ကြည့်ရတာအဲ့ဒါအမကြီးတယောက်စီဘိုးလေးလိုက်လှုံလို့လိုက်ပြီးတော့နှုတ်ဆက်လို့မမေးကြည့်တယ်အမကြီးနေပါဦးခဏခုနကလေဒီအလောင်းကောင်ကြီးကိုဒီဓာတ်ဘော်ဒီကြီးကိုအိမ်ထဲကိုခြံထဲကိုခါသီးမသွင်းဖို့အကျံပရံအခုခံပြီးတော့မှညင်းဆန်နေတဲ့သူကဘယ်သူလဲဒီတည်တဲ့ကာယကံရှင်နဲ့ဘာနဲ့ပတ်သက်မှုရှိလဲဘလို့မြန်ပတ်သက်မှုရှိလဲကျွန်တော်တို့သိကျင်လို့ပါမေးတော့အဲ့ဒီအမျိုးသမီးကပြောတယ်အဲ့ဒါအမရဲ့အကိုတဲ့အမအဖေရဲ့သားပါပဲဟုတ်လားမှန်ပါသူ့အဖေသေးတာနော်လမ်းဘေးကခွေးသေးပုတ်အိမ်နဲ့ဆွဲထည့်လာတာမဟုတ်ပါဘူးအဲ့လိုပြောတော့ရိုင်းသွားမလားမသိဘူးမရိုင်းပါဘူးဗျာ
ဟုတ်လားကိုအဖေတည်တော်လည်းပဲကိုအဖေရဲ့ဓာတ်ဘော်ဒီလို့ခေါ်တဲ့ဟောဒီအတုပအကောင်ရုပ်အလောင်းကြီးကိုအိမ်ချမ်းနေတော့အသွင်းမခံတော့ဘူးတဲ့ဘလောက်ပဲချစ်ပါတယ်ပဲပြောတက္ကကြီးတို့ဓမ္မကြီးတို့ဘလောက်ပဲရှားဖွင့်ကြွေမွေခဲ့ပါတယ်ပဲပြောအနန္တဂိုင်းဝင်ကျေးဇူးရှင်တွေပါပဲပြောတဲ့သိစေချင်တာကအာတုပါပြောပါလေဘလောက်ပဲအနန္တဂိုင်းဝင်ကျေးဇူးရှင်တွေပဲပြောဘလောက်ပဲဖခင်ကြီးပဲပြောဘလောက်ပဲအိမ်တော်ဦးစီးပဲပြောဩငါတို့ရှာဖွေကြွေးမွေးထားတဲ့ဟောဒီသားသမီးတွေကိုယ်တိုင်တောင်မှပရိသတ်ရေငါတို့သေးရင်သုတ်တန်ဓဇာသင်္ချိုင်းဝါကိုလာပြီးတော့စွန့်ပြကြတယ်လို့တိလို့အမြဲတမ်းနှလုံးသွင်းရမယ်မှန်ပါဗျာသဘောပေါက်လားမသေးခင်ချစ်တဲ့သေးလျင်ပြည့်တဲ့အကုန်လုံးတို့တွေဒီမှာလာပြီးတော့မလုပ်ခံရမှာပြခံပါအခုကိုကြီးအသင်းယုံလေးကလမ်းထိပ်မှာဒီချမ်းသုတ်တန်ရဲ့အပေါက်လေးမှာသူတို့ယုံလေးဆောက်ပြီးတော့ဖြစ်ချင်တယ်လို့မပြစ်သွားရအောင်ပြစ်ချင်တယ်လို့မပြစ်သွားရအောင်ဆိုပြီးတော့ကြနန်းနာလေးစနစ်တကျလေးဖြစ်အောင်ကိုကြီးပေးနေကြတာမဟုတ်လားမှန်ပါပါပြောချင်တာကပရိသတ်ရေတစိမ့်မပြောပါနဲ့မိတ်ဆွေမပြောပါနဲ့တငယ်ချင်းမပြောပါနဲ့ကိုယ်သွေးကိုသားသမီးအရင်တောင်မှပရိသတ်ရေသိရင်အိမ်ပေါ်လက်ခံရင်တောင်မှ3ရက်5ရက်အပြင်ပုံမထားပါဘူးအကုန်လုံးစွန့်သွားတာမဟုတ်လားလာမီတော်နာမသွားသေးခင်ချိန်လေးတွင်မှဝန်းကျင်ရှက်ွယ်နောင်ကျိုးတွေ့ကြမလို့ဒေါသလိုလောဘနဲ့ဘဝရဲ့မြုံကာကြိုးဆုံးခဲ့ကံကုန်ပြုံးရဲ့မဲ့ငိုချမုံပူကြပြုံးတဲ့အခါလည်းရှိတယ်ရဲတဲ့အခါလည်းရှိတယ်မဲ့တဲ့အခါလည်းရှိတယ်ချစ်တဲ့သူလည်းရှိတယ်မုန်းတဲ့သူလည်းရှိတယ်ဘဝမှာကံကြိုးကန့်ကွက်တွေများလားမများဘူးလားပြုံးရဲ့မဲ့ငိုချမုံပူကြမလို့ဒေါသလိုလောဘနဲ့ဘဝရဲ့မြုံကာကြိုးဆုံးခဲ့ကံကုန်မိုးချုပ်ဘာကုန်ဘဝနေဝင်တဲ့အချိန်နဲ့လူဘဝတက်တန်းကုန်ကံကုန်တဲ့အခါကျတော့ဘလောက်ပဲဥစ္စာတွေရှိပါတယ်ပြောချမ်းသာပါတယ်ပြောဒီအသက်ကိုကာကွယ်ထိန်းထားလို့ရလားမရပါဘူးဗျာကံကုန်မိုးချုံလက်တွဲပြုတ်တော့တုံစောလျင်ခရီးနှင်သည်တို့လျင်ဧည့်သည်တွေပါတကားတို့တွေကလူဘဝကိုလာတာအိမ်ရှင်အဖြစ်လားဧည့်သည်အဖြစ်လားဧည့်သည်ဆိုတာပြိတ္တရဲ့အချိန်တန်တော့ဘယ်ကိုပြန်မယ်အချိန်တန်တော့ပြန်ရမယ်တဲ့ဘယ်ကိုပြန်မယ်ဆိုတာကတော့ဘာလုံနေတယ်ဆိုတာမူတည်တယ်ဟုတ်လားဘယ်ကိုသွားမယ်ဆိုတာကတော့ဘာယူနေတယ်ဆိုတာမူတည်တယ်ဘယ်ကိုကူးမယ်ဆိုဘယ်ဘဝကူးမယ်ဆိုတာကတော့ဒီဘဝမှာဘာတွေလုံနေတယ်ဆိုတာမူတည်တယ်သဘောပေါက်လားဟုတ်ပါဘူးအဲ့တော့ပြိတ္တရဲ့အတိတ်ဘဝကငါအရင်ဘဝကငါဘာဖြစ်ခဲ့တယ်လဲဒါမှမဟုတ်အရင်ဘဝကငါဘာလုပ်ခဲ့တယ်လဲဆိုတာသိချင်ရင်အခုဒီဘဝငါဘာဖြစ်နေတယ်လဲဆိုတာကြီးတယ်မှန်ပါဗျာသိလိမ့်မယ်မှန်ပါဗျာနောက်ဘဝငါဘာဖြစ်မလဲဆိုတာသိချင်ရင်အခုငါဘာလုပ်နေတယ်လဲဆိုတာကြည့်ပါဘေးရင်မေးစရာလိုသေးလားမလိုပါဘူးဗျာအုံဖွားလုပ်စရာလိုသေးလားမလိုပါဘူးဗျာအဲ့တော့ကိုလုံးရဲ့နဲ့ကိုကံပဲမှန်ပါတယ်ဗျာလူဘဝကနော်စောစောကပြောခဲ့တယ်ကိုယူတာပဲကိုရပါပါဗျာနောက်တကဘဝဟာကိုရှာတာပဲကိုတွေ့မယ်တဲ့ဘာတွေရှာလဲဆိုတာကိုပေါ်မှာမူတည်တာပဲရှင်ကောင်ကအညီအဟောက်ကိုရှာတယ်ပြားပရုံးကပန်းဝန်းမုံကိုရှာတယ်မှန်ပါဗျာဟုတ်လားမှန်ပါဗျာထိန်စုံးမှာဈေးရှိတယ်မို့လားထိန်စုံးရွာကဈေးဝယ်ရင်ဘယ်သွားဝယ်မော်ဘီတက်လားထောက်ချန့်ဆင်းလားထောက်ချန့်ဈေးရှိတယ်မို့လားအရှိမပန်းတန်းလည်းရှိမယ်ကုံကြောက်တန်လည်းရှိမယ်ကုံဆုံတန်လည်းရှိမယ်ဟိုအနောက်မှာငစိမ့်တန်ငပီတန်လည်းရှိမယ်ငစိမ့်တန်မှာငပီတန်မှာရင်ကောင်းနေပေါ်သလောက်ဩပန်းတန်မှာကြတော့ပြားပရုံးနေပေါ်တယ်အဲ့ဒီရင်ကောင်းတွေကဒီပန်းတန်းကိုမမြင်လို့မဟုတ်ဘူးမရောက်လို့မဟုတ်ဘူးကြော်သွားတာငပီတန်ရအောင်သူသွားတာ
Eri Piavarong Nigale, Nabidango, Matilo, Mayaulo, Mamilo Mobu, Job Shallara, Pandan Yao. Go Lucina, Go Sharago. Piavaronga, Bango Share, Jingonga, Bago Share, and ye Ahogo Share, oh, Naluba Yaude, a chinga, Bashanile. Bazugo, Bazumiame, the Anamea about it. Hello, the Malay, Bredaye, Hello, the Jena. He on the Jena. And you Laline, the Jena. A cook the Jena. Melan on Dualamdi. The Bobala. Ero, they won't, they nigaro, Payaga, Hoge Vidabe. They know yes, Satan. They know ye, low ye. They know ye, Nalong to move Boma, Mutide, at the zone, at the go. Yavane Valley. Amiaga Tama Bare, Nada Mimi Danzuri, Sonzo Lilene, Siawoni, Sonzo Lilene, Jamayo, Jajanana, Ayabaya, Sio, Niri Makuda Biro, Mitazuri, Shima, Muyaji, Boma, Eagon, Kanema, at the Gaulo, Amiaga Tamade. Takaunjuan Tamiana, Minazu, Masomalene. Yoga will see Magu 9 Bene Barenda, Katin Champion Bomba de Yaude, Bombon Lebiro, the Dway, Amiaga, Tamade, at the Zore, Payagaro, Dilo Mamio Babure, Shionido Manadigara, Gaune, Kudone, de at the Gao. Magaune Kudone, de Midazushi Mave Pebye, Seo Mave Pebye, Egon Kane Babe Pebye, Muya Gadin Yibo Mave Pebye, Yonido Manadigara, Gaune, say Mashivu Soye, Era at the Zolo Kore. Tobola. The out have it, the Bayoga never the Pashivo Lore, Kamu Shivo Lore, Yoba Shivo Lore. Kamure Bujava, Kamure Bujava, Kamure Shajava, Kamure Lojava, Lodai Donera, Breda, Dumia Adwala, Go Adwala. Tobola. Go Adwama, go Maloyan, Breda, Luba, Yajo, Nabamala. Parahida, Amia Ajolo, Biore, Kuni, who did them a Kuni, then not in Bavale. Kuni, Amia Ajolo, Biore, Dagero, Maho. Amiajo, they boyine, go yaka, go Tonida, go Wanza, go Shinida. The Wambala. Dear Lodiga, go Bawaye, Bawa Chinigo, go and Pandibiro, Pomponida, Delomola. Tayamalo at the Zone de Jina, at the Kaune de Jina, Suratumiago, Mia Mala, Gogo, Mia Mala. Gango Mocho, Ledwe, Chodo. Twitter, let the Tani Baloya. Swetalule. Uba Ura Malabalane, Doya, Dira, Johain, Dauma, Palawen, Name, Gigi, Breda, Agon Tabiro, Doya, Dira. Ogong Biome, Uri, Johaini, Kanata, to go Gwenir, Shinogo, Dama, Miabo, Dauma, Madanalo, Gore, the Mindama, Anna, Bank, Canduendo, was Biro, the boy Wingaya Dira, to the Riga Bamulole. Ero Sozoga, Bawaye and Nendarago Jime, Hove Ogure, Wendware, Duriga, Mania Rolo, the Dwajayare, Kamu, Gorai Malo, 9 Dobu. Dolore Jaro, Matia de Lo, Nini Jayare, Chema, Korai Bari, Low 9 Dire. Jeje Biodema Bari, Low 9 Dire. Low Java, Low. I don't see. The zoo at Dole. The Bobola. Ero Brene, Alugiri, Mabina, Akuni, Bila. Hola. The Bobo, no? Where Digari, Pina, Madayan, Pina, Dajiri, Mapi, now, Machina, Dade, Sana, Dade, Go Jinsa, Dade, Duripi only. Hola. Lola Jima, Loa Nida, Breda, Degeranjaro, Go Jinsa, Tea. Ale.
အဲ့လိုကိုချင်းစာတရားနဲ့သွားရင်ဘဝလောကကြီးကအင်တန်ငြိမ်းချမ်းတယ်သဘောပေါက်တယ်နော်မနေရလို့တရားတော်ကကိုနောက်ကိုများပါမှမြည်စည်းစွစွတကူမှာပါကိုမြူထံကံများပါသွားမှဆိုတဲ့အတိုင်းပဲကိုလောကအပေါ်မှာဘလောက်ကျင်နာမှုရှိလဲကိုလောကအပေါ်မှာဘလောက်ကိုညီမှုရှိလဲတတ္တဝါတွေရဲ့အပေါ်မှာကိုမေတ္တာဘလောက်ထားတယ်လဲကိုတည်တဲ့တနေ့အဲ့ဒီအများအကျိုးတွေဆိုလို့ခေါ်တဲ့ပရဟိတတွေလို့ခေါ်တဲ့ဒီအလုတ်တီကပဲဘယ်သူနောက်လိုက်ကိုမွေးထားတဲ့သာသမီဘလောက်ပဲပြိတ္တရင်ချစ်ပါတယ်ပြောသေးတော့ပါသေးလားကိုရှာဖွေထားတဲ့လေယာကံညွန်စည်းစိမ်ဥစ္စာအိုးအိမ်တိုက်တာတွေကကိုပြိတ္တရင်ထားကြရမလားယူသွားရမလားအေးစည်းစိမ်ဥစ္စာယရဏတွေကပြိတ္တရင်ဘုံဆိုင်လို့ခေါ်တယ်ဘာလို့ခေါ်တယ်ကိုပြုထားတဲ့ကာယကံကောင်းမှုကုသိုလ်ဝစီကံကောင်းမှုကုသိုလ်မနောကံကောင်းမှုကုသိုလ်တွေကကိုပိုင်လို့ခေါ်တယ်ဘာလို့ခေါ်လဲကိုပိုင်တွေပဲကိုယူလို့ရမယ်ဘုံဆိုင်ကိုပြိတ္တရေကိုယူလို့ရပါမလားမရပါဘူးဗျာဒါကြောင့်မလို့ပြိတ္တရေတရားနာမည်လေးပြန်ပြောသင်သေးသွားတော့တဲ့ငါဘလို့သိမလဲအသေးစိုးနဲ့သိမလားအသေးကောင်းနဲ့ဘဇုကိုဘဇုမေးဘဇုဘဝဘဇုစစ်ဘသူလောက်ဘဇုလောက်ဒါသည်ပင်လည်းရင်တခြားလားဖရာရဲ့တရားလားဖရာရဲ့တရားပါသဘောပေါက်လားအဲ့တော့သင်သေးသွားတော်ဆိုတဲ့ခေါင်းစဉ်ရဲ့အောက်မှာဆရာဇော်ကြီးက10ရန်ကဗျာမှာပါတယ်မို့လားဩလူပြည်လောကလူဘဝကအိုကြနာကြသေးကြအောင်ဤမှန်ပေသည်အိုမဲနာမဲသေးမဲပြန်ပြောအိုမဲနာမဲသေးမဲမွေးအိုနာသေးပြောပါလေပြန်ပြောပါဦးတို့လူဘဝဆိုတာပြိတ္တရေယထာနဲ့တူတယ်ပြောပါနဲ့တူတယ်အလုံးအဘတရားဆိုလိုက်စမ်းပါခန္ဓာယထာတန္တရာသွား၄ပါးဘုဒ္ဓဆိုင်ရမှာခန္ဓာယထာတန္တရာသွား၄ပါးဘုဒ္ဓဆိုင်ရမှာခန္ဓာလို့ခေါ်တဲ့ဒီယထာကြီးဘုဒ္ဓဘဏ္ဍပါပဲဆိုင်ရမှာလေးဘုဒ္ဓပဲစိုက်ရမယ်တို့ယထာဒီခန္ဓာကိုယ်ကြီးပြိတ္တရေဟုတ်လားဆိုလိုက်စမ်းမှာဇာတိကထွက်စရာစနာကျမရဏလေးဘုဒ္ဓဇာတိကထွက်စရာစနာကျမရဏလေးဘုဒ္ဓဇာတိဆိုတဲ့မွေးဖွားခြင်းဘုရားကစထွက်လာတဲ့ဒီခန္ဓာယထာကြီးတဲ့ဇာတိကထွက်ပြီးရင်ဘယ်ကိုစက်မှလဲဆိုတော့ဇရာလို့ခေါ်တဲ့အိုခြင်းဘုရားကိုစက်မှတို့မွေးကြတော့တပြေးတဝဝင်းတဝထွက်တဝဝင်းတဝထွက်နဲ့အသက်တွေကြီးကြီးအိုမင်းရင့်ရော်လို့လာတာသဘောပေါက်လားဇာတိကထွန်းစရာဆက်နာကျက်မရဏတဲ့နာကျက်ဆိုတာပြိတ္တရေဗျာတိကိုပြောတာမှန်ပါဗျာဘာကိုပြောဗျာတိလို့ပြောပါဗျာငငယ်တုန်းကခန္ဓာကိုယ်နဲ့အခုခန္ဓာကိုယ်တူသေးလားတူပါဗျာအခုကြာမထိုင်နိုင်တော့ဘူးတဲ့စားခြင်းတိုင်းလည်းမတည့်တော်ဘူးတဲ့နားတွေကလည်းထိုင်လာပြီးတဲ့ခါတွေကလည်းကိုင်းလာပြီးတဲ့သွားတွေကလည်းရိုင်လာပြီးသပင်တွေလည်းဖြူလာပြီးတဲ့ပြိုလာတာလားအိုလာတာလားမနေ့ကရုပ်ရည်ဒီနေ့ရုပ်ရည်တူသေးလားမနေ့ကခန္ဓာကိုယ်နဲ့ဒီနေ့ခန္ဓာကိုယ်တူသေးလားဇာတိကထွက်စရာစနာချက်ဘုရားကြီးက၄ခုပဲတို့ယထာခန္ဓာစိုက်ရမှာတို့ကဇာတိမွေးဖွားခြင်းဘုရားလည်းစထွက်လာပြီနောက်တကဇရာအိုခြင်းဘုရားလည်းတို့ရောက်နေပြီဗျာတိတစ်ခါမှလည်းခန္ဓာကိုယ်ကြီးကစေုံစေကံမပြတ်သွားရောက်လောက်အောင်မသွားဘူးလားသွားပါဘူးဗျာအဲ့ဒါလောက်ထိအောင်နာခြင်းဘုရားမှာလည်းတို့တွေခန္ဓာကိုယ်ကြီးစိုက်နေပြီတဲ့နောက်ဘယ်နှဘုရားပဲကြံတော့တယ်အများကြီးလားအကြာကြီးလား
သဘောပေါက်တယ်နော်။အိုးငါသေးဘူးမလို့သေးဘူးငါသေးဘူးအဝေးကြီးကျန်သေးတယ်လို့ပြိတ္တိကိုကိုမတွေးပါနဲ့ခန္ဓာကိုယ်လို့ခေါ်တဲ့ယထာကြီးပြိတ္တိလေးဘုရားစိုက်ရမှာကိုတို့ခန္ဓာယထာစိုက်လာလိုက်တာဘဏ္ဍဘုရားပဲကြံတော့တယ်။အေးဒါကြောင့်မလို့အလုံးလက်ဟောရိထိန်စွန်ကြေးရွာမှာရှိကြတဲ့ကြေးရွာသူကြေးရွာသားအလုံးဟောရိတရားနာပရိသတ်ပေါင်းတော်ကောင်းတွေအပမဒီနာတဲ့မမေ့ကြပါနဲ့ပြောပါလေမမေ့ကြပါနဲ့ဘာကိုမမေ့ရမှာလဲဆိုတော့သေဖို့ပြောပါလေသေဖို့ကိုမမေ့နဲ့တဲ့ချစ်သူခင်သူနဲ့မတွေ့ရမယ်ဆိုတာမသေးကြပါနဲ့အသေးမှာတော့သေးကြတယ်ရွှေရင်ငွေတွေပြည့်ပြည့်စုံစုံနဲ့ဘဝမှာနေရထိုင်ရသွားရလာရပြောရရွှင်ရမယ်ဆိုတာမသေးကြပေမဲ့သေရမှာတော့သေကြတယ်တဲ့ဒါကြောင့်မလို့သေမဲ့သူတွေကြီးပဲသေခြင်းအကြောင်းပြောလဲစိတ်မစိုးနဲ့သေခြင်းတရားကိုလည်းလက်မခံပဲမနေနဲ့အချိန်တန်ရင်အလုံးလက်တွဲဖြုတ်လို့သေကြမှာသဘောပေါက်လားပေါက်ပါပါအဲ့တော့အများကသတ်မှတ်တယ်လူတယောက်သေပြီဆိုရင်ဘယ်သူကြောင့်သေတာဘာကြောင့်သေတာဘယ်ဝါကြောင့်သေးတာဘဇုကြောင့်နဲ့အကုန်လုံးလက်ညှိုးတွေထိုးပြီးတော့အပြစ်တွေရှာတရားခံတွေရှာနေတာအများကဘလောက်ပဲသမုတ်ဘုရားကတော့ပြောတယ်ခန္ဓာရှိလို့သေးတာဗါတဲ့ခန္ဓာရှိလို့သေးတာပါဗျာခန္ဓာမရှိရင်သေစရာလိုသေးလားမရှိပါဘူးဗျာအဲ့တော့ခန္ဓာမရှိတဲ့နေရာဒီတခြားလားနိဗ္ဗာန်နိဗ္ဗာန်ပါဗျာအဲ့တော့နိဗ္ဗာန်ရဖို့ဒါနလိုတယ်သီလလိုတယ်သမထလိုတယ်ဝိပဿနာလိုတယ်ကောင်းမှုကုသိုလ်တွေများစွာလိုလားမလိုဘူးလားဝိသုဒ္ဓိလို့ခေါ်တဲ့ဘဝမှာစင်ကြယ်မှုတွေလိုတယ်ဓမ္မဝိမု တ်တိလို့ခေါ်တဲ့ဘဝတန္တရာဒုက္ခတွေရဲ့လွတ်မြောက်ကိုရမယ်ဆိုတာတွေးတော်စင်ခြင်းနှလုံးသွင်းပြီးတော့ရထားတဲ့ဒီဘဝဒီခန္ဓာမှာဒီဘုရားသာသနာမှာပဲရကျိုးရွာကျိုးဘာသာသာသနာကျိုးတွေတည်ဖို့ရင်ဘဝတန္တရာအတွက်ကိုရိတ်ခါကိုအထောက်ကိုထုတ်ကိုအလုံးကိုလုံးပြီးတော့ကောင်းတဲ့စိတ်ကလေးတွေနဲ့ဘဝမှာအေးအေးချမ်းချမ်းဖြတ်တန်းကကောင်းတာတွေပဲရှာကောင်းတာတွေပဲယူနိုင်တဲ့ကောင်းတဲ့ပုဂ္ဂိုလ်တွေကိုယ်စီဖြစ်ကြပါစေဂုဏ်သာဟူ၍ပတ္ထနာစုအခါခါပြုလိုက်ကြကုန်ရတော့တည်းဒေတိတံသုဒ္ဓဗုဒ္ဓေနသုနေတဝါဓမ္မဒေသနံအဘိနရဏစိတ်တေနသာတုတိပါတထာတာရဝတရားနာလာကြပါရဲ့မြတ်တက္ကမပေါင်းသူတော်ကောင်းတို့တုံမေသင်ပရိသတ်အပေါင်းသူတော်ကောင်းတို့တွေသည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘဟုတုဒ္ဓဖြာဖြာကိုပြီးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏တဏိကံအထံတော်၌ဒေတိတံတဆင့်ခံကဟောကြားတော်မူခဲ့ပါပြီသောဣမံဓမ္မဒေသနံသင်သည်သွားတော်အမည်ပေးတဲ့ဣတယမြတ်ဒေသနာတော်ကိုသူ၌တဝါကောင်းစွာနာယူပြကြကုန်သည်ဖြစ်၍အဘိနရဏစိတ်ဒေနာအလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်ဝါအဘိနရဏစိတ်ဒေနာအမလေးဆရာတော်ဘုရားရဲ့သုတ်တန်ထဲမှာထူးထူးကဲကဲတရားပွဲမို့လို့ကြောင်လေးနဲ့ကြောချမ်းနဲ့လာပြီးတော့နာရတာသူကလည်းပလင်မောတက်ပြီးတော့ငါတို့ကိုသေချောင်းကြီးပြောသွားလိုက်တာလို့ကိုရောရဲ့ပေါ်မှာအမလို့အမရနဲ့စိတ်ထဲမှာသေချောင်းတွေပဲပြောသွားလို့ကြိတ်ခဲလို့စိတ်ဆိုးနေကြမယ်ဆိုရင်ပရိသေစိတ်ဆိုးလဲသေမှာပဲဒီကိုယ်တော်လဲသေရမှာပဲတို့အလုံးလဲသေရမှာပဲမသေးခင်မှာလူဘဝရတော့အသက်ရှင်စဉ်ကြချိန်လေးမှာကောင်းတာတွေလုံးကောင်းတာတွေပြောကောင်းတဲ့သူနဲ့ပဲပေါင်းကောင်းမှုတွေမြိုင်ဆိုင်စုလို့
ပုံဆိုင်တွေကိုမမတ်ဖဲနဲ့ကိုယ်ပိုင်တွေကိုရောက်အောင်ရှာဘဝတန္တရာခရီးတယောက်တည်းသွားရတဲ့အခါကျရင်မျက်နှာမငယ်ရအောင်မျက်ရည်မကြရအောင်တမလွန်မှာမျက်ရည်မကြရအောင်မရဏလို့ခေါ်တဲ့ယမမင်းကြီးနဲ့တွေ့တဲ့အခါမှာစစ်တဲ့မြန်းတဲ့အခါမှာကိုယ်ဘက်ကပိုင်ပိုင်နိုင်နိုင်တဲ့ဒါနတွေပါခဲ့တယ်ဟဲ့သီလတွေပါခဲ့တယ်ဟဲ့ရံကျိုးရွာကျိုးကောင်းမှုတွေငါမှပါခဲ့တယ်လို့ဘဝချမ်းမှာနောင်တတွေနဲ့မဖြစ်ဘဲနဲ့လက်မထောင်ရှင်ကိုကော့ပြီးတော့ဘဝကူနိုင်တဲ့သူကတိကိုရောက်နိုင်တဲ့ကိုယ်ကံကောင်းတဲ့ကံတွေစူဆောင်းနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ကြစေဖို့ဒီကိုယ်တော်ကြိုးစားပြီးတော့ဟောခဲ့တာပြန်ပြောင်းလို့စိတ်ကောင်းဝင်မုံစိတ်တွေအမြန်ဖဲချစ်စိတ်တွေအမြန်ဝင်ပြီးတော့သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုဘာတထာသုံးချိန်သုံးဝါနှုတ်မြတ်ခါ၍ကောင်းစွာမသွေကျူရင်လိုက်ကြဂုံရတော်တည်း